ဒီမိုကရေစီရေတော်ပုံကြီးရဲ့စလို့ပြောလို့ရတယ်ရန်ကုန်နီးပညာတက္ကသိုလ်ကចောင်းသားနှစ်ယောက်ဖြစ်တဲ့ကိုဖုံးမော်နဲ့ကိုစိုးနိုင်ကြဆုံးချင်း32နှစ်ပြည့်အောင်မေပွဲအခမ်းအနားကိုမတ်လ23ရက်နေ့ကရန်ကုန်နီးပညာတက္ကသိုလ်ပင်မဆောင်မှာပြုလုပ်ခဲ့ပါတယ်ကိုဖုံးမော်နဲ့ကိုစိုးနိုင်တို့အတွက်အောင်မေပွဲအခမ်းအနားကိုနိုင်ငံတော်တာဝန်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ကသဝင်လွှာပေးပို့ခဲ့တယ်လို့ရန်ကုန်တိုင်းဝန်ကြီးချုပ်နဲ့ပညာရေးဝန်ကြီးတို့ကလည်းလွမ်းသူပန်းချီးပေးပို့ခဲ့ပါတယ်နောက်ပြီးကိုဖုံးမော်နဲ့ကိုစိုးနိုင်တို့ရဲ့အဖြစ်အပျက်တွေကိုပြန်ပြောင်းပြောပြတဲ့အစီအစဉ်လည်းပါဝင်ခဲ့ပါတယ်အမြဲတမ်းသူကလေတိုင်းပြည်ကိုအရန်တိုးတက်စေခြင်းနဲ့ဘယ်လိုတိုးတက်စေခြင်းလဲအန်တီဆိုအမြဲပြောနေတဲ့စကားရှိတယ်ဖုံးမော်ငါလေဥနေဝင်းကိုတပ်ပြောလိုက်မယ်နော်သိလားဥနေဝင်းရဲ့လေအလုတ်တွေမှန်နေမြောက်ဖုံးမော်ကိုအကုန်ပေးလိုက်အာနာကိုမပေးနဲ့နော်အာနာနဲ့ရာဒူးကိုမပေးနဲ့သူယူဘူးအမြဲတမ်းပြောတဲ့စကားအရာအလုတ်လုတ်ပေးခြင်းနဲ့အရာတိုးတက်စေခြင်းနဲ့ဒီမှာပြီးရောမင်းတယောက်တည်းလုတ်လို့မထူးခြားပါဘူးကွာဒါပေမဲ့နှမ်းတစ်လုံးပေမဲ့နှမ်းပေါင်းများစွာဆိုရင်စီဖြစ်ပဲတဲ့ဟုတ်ကဲ့အမြဲပြောတဲ့စကားចောင်းသားတွေဥဆောင်ပြီးလုတ်ပေးခဲ့တယ်ပြည်သူတွေပါပါဝင်ပြီးတော့ချီးမြှောက်ပေးခဲ့တဲ့တွေအရာကိုဝမ်းသာတယ်ကျေးဇူးလည်းအထူးတင်ပါတယ်လို့အရင်ဆုံးပြောခြင်းကိုဖုံးမော်နဲ့ကိုစိုးနိုင်တို့ကြာဆုံးမှုနဲ့ပတ်သက်ပြီးမဆလဆိုးရကပုံဖြတ်ခဲ့ပေမဲ့နောက်ပိုင်းမှာမှားယွင်းကြောင်းပြန်လည်ဝန်ခံခဲ့ပါတယ်။တမတော်အာနာသိမ့်ပြီးနောက်ပိုင်းလဲအောင်မေပွဲအခမ်းအနားတွေလုံးဝကျင်းပခွင့်မပေးခဲ့ပေမဲ့အခုတော့တက္ကသိုလ်ဝန်ထဲမှာပဲလွတ်လွတ်လပ်လပ်ကျင်းပခွင့်ရခဲ့ပြီဖြစ်ပါတယ်။ဒီရောင်ကြီးတက်ဆိုခုတွေဟောပါတယ်။တက်ဆိုညာကကျွန်တော်ဆောင်ရွက်ပေးနိုင်တာပါဆိုတော့ဒီဆိုင်ကြီးနော်ဒီကောင်လေးမှာဒီကကြောင့်လေဒီကကအရင်ကနော်ဆိုတော့ဒါလေးကိုကျွန်တော်ကတကယ်ပုံပြတဲ့စီရှိတဲ့တက်တူဝဲရများနော်ဝဲထုတ်ပြီးတော့အဓိကဖြစ်ပါတယ်နော်ဆိုတော့ဒါလေးကိုလည်းကျွန်တော်ကဟိုတက်ဆန်းပြီးဆောင်ရွက်သွားမယ်ဆိုတော့ဒါမှလာပြီးဒါကိုဖို့မော်ကိုစွန့်နိုင်တော့ပါသူတို့တရားထည့်တဲ့တက်တူကစေတန်းရှိတော့စေတန်းရှိတော့ဆိုတော့ဒီမှာအေပါဝင်းနတ်ပါနိုင်ငံတော်ပါပေါ့နော်ဆိုတော့အဲ့လိုမျိုးဗုဒ္ဓဘာသာရှိတဲ့တက်တူတူဟိုဖြစ်အောင်ပြုစားရင်းနဲ့နော်သူတို့ရဲ့စိတ်သက်ခဲ့ရတာကိုပြန်ပြီးတော့ပြောတာခနဲ့စကလုံးကြည့်ပြီးတော့အဲ့ဒီစိတ်သက်တာသူတို့စိတ်သက်ခဲ့ရတာဖြစ်တာသူတို့ပေါ့အဲ့ဒါကိုရှိတော့ဒါလေးဆောင်ရွက်ပါမယ်ရန်ကုန်စက်မှုတက္ကသိုလ်ပစ္စမနှင့်ဓာတုအင်ဂျင်နီယာကျောင်းသားကိုဖုံးမော်ဟာ1988ခုနှစ်မတ်လ23ရက်နေ့ညပိုင်းမှာအတီကယုံနေနေတက်ဖွဲ့ရဲ့ကြီးစံ3ချက်ထိမှန်ပြီးတက္ကသိုလ်ပင်မဆောင်ဆင်ဝင်အောက်မှာကွယ်လွန်ခဲ့တာပါပစ္စမနှင့်တက်တုတူဖွဲ့ရဲ့အင်ဂျင်နီယာကျောင်းသားကိုစိုးနိုင်ကတော့ကျောင်းဝင်းထဲမှာပဲတနက်ထိမှန်ခဲ့ပြီးမတ်လ14ရက်ရန်ကုန်စေယုံကြီးမှာဆေးကုသခွင့်ရခဲ့ပေမဲ့ဧပြီလ5ရက်နေ့ရန်ကုန်စေယုံကြီးမှာပဲကွယ်လွန်ခဲ့တာဖြစ်ပါတယ်ဟုတ်လားတန်းထုံးစကားပဲကျွန်တော်ပြောပါတော့တမိုင်းတင်လာလို့မအားတာပေါ့အရင်ခင်မှာကျွန်တော်တို့ဘလိုတွေဖြစ်ခဲ့တဲ့ဒီအတိတ်ဖြစ်ရကနေဘာတွေသင်ခန်းစာယူရမလဲအားရသင်ခန်းစာယူပြီးကျွန်တော်တို့အရှိကိုရှေ့ဆက်သွားမှာဖြစ်ပါတယ်